အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်စိတ်ဝင်စားစရာအနေနဲ့ Breaking News တစ်ပုဒ်ပေါ်လေအဲ့ဒါက Liverpool အသင်းရဲ့နီးပြ Jurgen Klopp က9နှစ်ကြာကင်တွယ်လာတဲ့ Liverpool အသင်းမှာဆက်ရှိမရှိမသေးကြတဲ့အခြေအနေမျိုးတွေပြောလာပြီဟိုတနေ့ Chelsea နဲ့ကစားခဲ့တဲ့ပွဲအပြီးမှာသူပြောတဲ့စကားကအသင်းက progress တွေရှိတယ်တိုးတက်မှုတွေရှိတယ် small step လေးတွေပြန်စပြီလို့ပြောပေမဲ့သူရဲ့အနာဂတ်နဲ့ပတ်သက်လို့မရေရာတဲ့စကားတွေကိုလည်းသူပြောသွားတယ်ဒီနေရာမှာဒါ Jurgen Klopp အနေနဲ့တကယ်ပဲ Liverpool နဲ့လမ်းခွဲလို့စဉ်းစားနေပြီလားတကယ်လို့များယာတီကုံမှာ Champions League ဝင်ခွင့်မရရင်ရော Liverpool အသင်းက Jurgen Klopp ကိုယာတုကထုတ်ပေးပြီးတော့နီးပြအပြောင်းလဲလုပ်မှာလား Liverpool ကလုံးဝပုံမပေါ်ဘူးဒါပေမဲ့ Jurgen Klopp ဘက်ကလည်းအခုလောလောဆယ်မှာအရင်တုန်းက high pricing ဒီ high pressing ကစားတယ် high line defense ကစားပြီးတော့ pressing နဲ့ဒူဂျန်ဂျန် pressing နဲ့အရန်နာမည်ကြီးတဲ့ Jurgen Kloppခုလိုလိုဆယ်မှာသူ့အသင်းရဲ့ကစားကွက်ကလုံးဝမမေ့ရရမရှိဘူး။ရုံးကန်နေရတဲ့ Chelsea တောင်မှ Liverpool ကို dominate လုပ်ပြီးကစားတာကိုကြည့်ရင် Liverpool ကတော်တော်လေးကို struggle ဖြစ်နေတယ်။အဲ့ချိန်မှာ Jurgen Klopp က Liverpool နဲ့လမ်းခွဲသွားနိုင်မယ်ဆိုတဲ့အရေးအံနဲ့ထွက်နေတဲ့အချိန်မှာ Klopp သာတကယ်လမ်းခွဲခဲ့ရင်သူ့ကိုအစားထိုးခေါ်ခြင်းတဲ့သူ့ကိုချက်ချင်းနီးပြခတ်မဲ့အသင်းနဲ့အပုံအများကြီးပဲ။အဲ့ထဲမှာ Jurgen Klopp ကိုတိုင်လည်းစိတ်ဝင်စားနိုင်တဲ့အသင်းမျိုးတစ်သင်းရှိတယ်နောက်တစ်ခုကအောင်မြင်မှုတော့လဲ guarantee ဖြစ်မယ်နာမည်ကျော်ကစားသမားတွေကိုလည်းကင်တွေခွင့်ရမယ်အဲ့ဒါကဘာလဲဆိုတော့ Real Madrid အသင်း Carlo Ancelotti ကလည်း 50-50 ပဲ Carlo Ancelotti တကယ်လို့ယာတုကထွက်သွားတာပဲဖြစ်ဖြစ်အနားယူသွားတာပဲဖြစ်ဖြစ် Brazil လက်ရွေးတင်ကိုသွားပူးပေါင်းတာပဲဖြစ်ဖြစ်ဒါမျိုးတွေရှိခဲ့ရင် Carlo Ancelotti နေရာမှာအစားထိုးဖို့အတွက် Real Madrid ကနီးပြတယောက်လိုပြီးဒါဆိုရင်အတွေ့အကြုံရှိတဲ့နီးပြကိုခတ်မှာလားအတွေ့အကြုံမရှိတဲ့နီးပြကိုခတ်မှာဒါဆိုရင်အတွေ့အကြုံမရှိတဲ့နီးပြဆိုရင်သူတို့ရဲ့လူငယ်နီးပြအဖြစ်ဆောင်ရွက်နေတဲ့ Raul ရှိတယ်။အတွေ့အကြုံနီးပြဆိုရင် Zinedine Zidane ရှိတဲ့နီးပြဟောင်းဖြစ်မယ်။ဒီကြားထဲမှာ Mauricio Pochettino ရှိတယ်။လူငယ်နီးပြထဲမှာ Julian Nagelsmann ရှိတယ်။အဲ့ထက်ပိုအတွေ့အကြုံရှိတဲ့ပိုလဲအောင်မြင်တဲ့ပိုပြီးကြော်ကြားတယ်။ကစားမားတွေပေါ်မှာအချိန်ဝါပိုကြီးမားတဲ့သူက Jurgen Klopp ပဲ။ဆိုတော့ Marca သတင်းစာနဲ့ AS မှာဖော်ပြတဲ့ report တစ်ခုရဆိုရင်ရောနောက် Mando Deportivo ရဲ့ report အရ Liverpool ကCarlo Ancelotti နဲ့လမ်းခွဲခဲ့ရင် Jurgen Klopp ကိုသူတို့ဘက်ကခေါ်ဖို့စိတ်ဝင်စားတယ် Jurgen Klopp ကိုသူတို့နံပါတ်1 target ဖြစ်ထားမယ်လို့သတ်မှတ်ထားတယ် Jurgen Klopp သာ Liverpool လာသွားရင်တော့ပို့ပြီးလမ်းသွားမှာလမ်းပြန်သွားဘာလို့ဆိုတော့ Real Madrid ရဲ့ Carlo Ancelotti နေရာမှာဒါ Klopp ကိုင်မယ်ဆိုရင်လည်းတိတ်မကွာဘူးဗျာအရေးသွေးရှိတဲ့နီးပြပဲတနည်းအောင်စလုံးကကစားမားတွေလေးစားအကြရတဲ့နီးပြတွေပဲဒီကြားထဲမှာ Klopp က Ancelotti တက်နည်းနည်းလေးပုံငယ်တော့ပို့ပြီးတော့idea ပိုအသစ်ဖြစ်ကောင်းဖြစ်နိုင်တယ်ဒီတားမှာ Jurgen Klopp က Liverpool အသင်းနဲ့တောင်သူ့လက်ထက်မှာ Champions League Final 3 ချိန်လောက်တက်တာတစ်ချိန် Champion ဖြစ်ပြီးနှစ်ချိန်က Real Madrid ကိုရှုံးခဲ့တာဆိုတော့ဒါကိုကြည့်ချင်ပြည့် Klopp ဟာတကယ်ကိုအရေးသွေးရှိတယ် Borussia Dortmund နဲ့ Champions League Final တစ်ချိန်တက်တယ်ဆိုတော့သူ့ဘဝမှာ Champions League Final 4 ချိန်တက်တယ်ဒါပေမဲ့3ချိန်သူရှုံးထားတဲ့ record ကတော့တိတ်တော့မကောင်းဘူးဒါပေမဲ့လည်း Liverpool အသင်းနဲ့သူနဲ့ကလမ်းခွဲဖို့ဆိုတာက Liverpool ကထုတ်ပယ်တာပဲဖြစ်ဖြစ်သူကိုယ်တိုင်လမ်းခွဲတာပဲဖြစ်ဖြစ်အခုလောလောဆယ်သတင်းတွေကတဲ့ကြားလာတယ်Liverpool ကအခု Chelsea နဲ့ကစားခဲ့တဲ့ပွဲအပြီးကိုကြည့်ပြီးအပြင်သူတို့ပုံစံက Champions League ဝင်သွားဖို့မတေချာတော့ဘူးလက်ချက်ပွဲရဲ့10ပွဲရှိတယ်အဲ့ထဲမှာမှ Arsenal ပွဲကိုဖယ်လိုက်ရင်သူနိုင်ရနိုင်မယ်လို့ပြောလို့ရတယ်9ပွဲတိရှိအဲ့9ပွဲလုံးကိုနိုင်ပြီးတော့ Miracle ဖြစ်ပြီးတော့ Champions League ဝင်သွားရင်တော့လေ Liverpool မှာဆက်ရှိကောင်းရှိနိုင်မယ်မဲ့ Champions League ဝင်ခွင့်မရဘူးဆိုရင် Klopp တေချာတယ် Liverpool နဲ့လမ်းခွဲနိုင်တဲ့အခြေအနေမျိုးရှိနေတယ်တကယ်လို့ Liverpool လမ်းခွဲမယ်ဆိုရင် Real Madrid ဘက်ကရော ready ဖြစ်မလားZinedine Zidane နဲ့ Jurgen Klopp ဆိုရင်ဘာလို့မြင်လဲကျွန်တော်ကတော့ Jurgen Klopp ပူသဘောကျတယ် ideology အပြည့်အဝရှိတယ်တကယ်ကိုထိတ်တန့်နီးပြတယောက်ဖြစ်တယ်နောက်တစ်ခုကအသင်းအတွက်တကယ်ကိုဟိတ်ဟန်ရှိတယ်ကြော်ကြားမှုရှိပြီးသားကစားမားတွေပေါ်မှာလည်းဩဇာအာဏာကြီးမားတယ်နီးပြူဟာနီးစနစ်ဘာမှပြောစရာမရှိဘူးဆိုတော့ဒါကတော့ Klopp ထွက်မယ်ဆိုရင် Real Madrid က Jurgen Klopp ကိုနီးပြအဖြစ်ခံဖို့လုံးဝကိုစိတ်ဝင်စားတဲ့အကြောင်းဖော်ပြထားတယ်။ Raul ကိုပဲခတ်မလား၊ Jurgen Klopp ကိုပဲခတ်မလား၊ Pochettino ကိုယူမလား၊ Zidane ရဲ့ပြန်လာကိုပဲယူမလား။ဒါမှမဟုတ်ရှင် Nagelsmann ကိုပဲယူမလား။ Liverpool Real Madrid ပြည်သက်တယ်ဆိုဘယ်လိုမြင်ကြလဲ။ Liverpool ကရော Klopp ထွက်သွားခဲ့ရင်ဘသူ့ကိုခေါ်မလဲ။ခုနပြောတဲ့ Nagelsmann အပါအဝင်ဒေးနေဂျန်နီးပြားတွေရှိတယ်။ဘာမှမဆိုဖြစ်သွားနိုင်တယ်။ဆိုတော့ပြည်သက်တယ်ဘယ်လိုမြင်ကြလဲ။ကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။အကြီးတော်ဘုံအောင်ရမြင်